ကျွန်တော်တို့လွန်ခဲ့တဲ့3ပတ်လောက်အချိန်ကနေစပြီးတော့ဖခင်ရဲ့ကောင်းမြတ်ခြင်းဂျေဇုတော်မင်္ဂလာအကြောင်းတွေကိုကျွန်တော်တို့ဆင်ခြင်ပြီးတော့ခရစ်တော်၌ဂျေဇုတော်အဖြစ်တပည့်တော်ဖြစ်ကြဖို့အတွက်လွန်ခဲ့တဲ့ပထမဆုံးအပတ်မှာခရစ်တော် night ဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်ပြောဖြစ်ပါတယ်။နောက်တစ်ပတ်ကျတော့ကျွန်တော်တို့ခရစ်တော် night ကျွန်တော်တို့ဘယ်လိုတည်ကြပါသလဲ။ကျွန်တော်တို့တော်လို့တတ်လို့လှလို့ပလို့ချောလို့အခုမှမဟုတ်ပါဘူးခရစ်တော်ချစ်တနာတော်မူရာဂျေဇုတော်တက်တက်ဖြစ်ကြောင်းကိုဂျေဇုတော်အားဖြင့်ဆိုတဲ့ကောင်းစဉ်နဲ့ကျွန်တော်ဝင်ကားဖြစ်ပါတယ်ပြီးတော့ဟုတ်ပါပြီကျွန်တော်ခရစ်တော်၌ဂျေဇုတော်အားဖြင့်ကယ်တင်ခြင်းစုဂျေဇုကိုခံစားရရှိနေတဲ့ကျမတို့ရဲ့အသက်တာမှာအဘယ်ကဲ့သို့သောအမီနာမနန်စားပေါ့လေနော်မော်ဆာအောင်ဆိုတာကျွန်တော်ရဲ့တတိပုဂ္ဂလနာမည်ဖြစ်ပါတယ်တစ်ဖက်မှာကျွန်တော်ခရစ်တော်၌နန်စားကျွန်တော်ရရှိခြင်းအကြောင်းအရာကတပည့်တော်ဖြစ်ခြင်းဆိုတဲ့အတိုင်းအတာတစ်ခုအနေနဲ့ကျွန်တော်ဘဝအသက်တာကိုရှောက်လန်းဖို့အတွက်အင်မတန်မှအရေးကြီးတဲ့အတွက်တပည့်တော်ဖြစ်ခြင်းအားဖြင့်ကျွန်တော်တို့ခရစ်တော်ရဲ့ဘုန်းကိုထင်ရှားစေနိုင်တော်သူတွေဖြစ်စေဖို့အလို့ငါကျွန်တော်ဝင်ကားဖြစ်ပါတယ်ဒီနေ့ဒီမှာချစ်တော်ညီကောင်မောင်နှမများနဲ့တွေ့ဆုံရသည်တာမကအစူဒီတော်ဖယားကိုကျွန်တော်အတူတကွအုပ်ပြုကိုးကွယ်ရသည်တာမကကျွန်တော်အတွက်တော့တရားဒေသနာဝင်ကခွင့်ရတဲ့အတွက်ဘုရားရဲ့ဂုဏ်ကျေးဇူးတော်ကိုချီးမွမ်းလိုပါတယ်။အဲတော့ကျွန်တော်တို့ဒီနေ့ခေါင်းစဉ်ကဖြင့်ကျွန်တော်တို့ဒီမှာကချင်လိုတော့ကျွန်တော်ရေးထားပါတယ်။ဂရယမကားထာဘုရားဤဘက်၌ကျွန်တော်တို့အသက်ရှင်ဖို့အတွက်တပည့်တော်အားဖြင့်ကျွန်တော်အသက်ရှင်တဲ့အချိန်ခါမှာတခါတလေကြာရင်ကျွန်တော်ခရစ်ယာန်ရဲ့ဘဝအသက်တာမှာဘုရားကိုမိမိရဲ့အသက်သခင်ကယ်တင်ပိုင်ရှင်အနေနဲ့ယုံကြည်လက်ခံပါတယ်။ကယ်တင်ခြင်းစုဂျေဇုကိုလည်းကျွန်တော်ခံစားရရှိဖြစ်ပါတယ်ဆိုပြီးတော့ဖွားပြောနေပေမဲ့တခါတည်းရကျွန်တော်ရဲ့ဘဝအသက်တာမှာဇာတိပဂတိရဲ့ကြီးကျုံဖြစ်ခြင်းဆိုတဲ့အတိုင်းအတာအနေနဲ့ကျွန်တော်သွားနေတာခါကျကျွန်တော်မေးလျော့သွားတယ်ကျွန်တော်တို့က jump promotion ခံရတာတကယ်ကိုမှဟိုတစ်ဆင့်ပြီးတစ်ဆင့်ကျွန်တော်တက်ကြတာမဟုတ်ဇာတိပဂတိအားဖြင့်ကျွန်တော်တို့ဒီဇာတိပဂတိရဲ့သာသမာနရဲ့ကျုံကျွန်တော်ဖြစ်ကြရအဲ့ရနေပြီးတော့ကျွန်တော်တို့ကိုဖယားရဲ့ဂျွန်အနေနဲ့သခင်တစ်ခုကသခင်တစ်ယောက်ကနေပြီးလွဲပြောင်းတဲ့အဆင့်မဟုတ်ကျွန်တော်တို့ကိုဖယားသခင်ကနေပြီးတော့တဘာတီတော်သားတော်ကိုစွန့်တော်မူခြင်းအပြင်အသွေးတော်အပြင်ဝယ်ယူပြီးတော့ဟဲ့မင်းတို့ကိုငါတို့စာရမာနရဲ့ဂျွန်အဆင့်ကနေပြီးတော့ရွေးနှုတ်ခဲ့ပြီးပြီအခုဒီနေ့ဒီချိန်ကနေစပြောဟိုအရင်ခေတ်တုန်းကလိုမျိုးသခင်လက်ပြောင်းလက်လွဲလုပ်တာပေါ့ကျွန်တော်တို့ကိုဘာဖြစ်စေတယ်လဲဆိုတော့သူ့ရဲ့သားဆိုတဲ့အမွေခံထိုက်တော်သူဂျွန်တယောက်အနေနဲ့ကြောက်ရွံ့နေရတဲ့သူမဟုတ်ပဲနဲ့ဖယားတခင်ရဲ့သားဖြစ်ရတာအာဘာအဘဖယားအဖဆိုပြီးခေါ်ဆိုခွင့်ရရှိတဲ့သူတွေဖြစ်ကြောင်းဒီနေ့ကျွန်တော်ဝန်ခံနေကြခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့တပည့်တော်တယောက်အနေနဲ့ခရစ်တော်၌ဂျေဇုတော်အားဖြင့်အသက်ရှင်နေတဲ့အချိန်ခါမှာကျွန်တော်တို့ရဲ့ဘဝအသက်တာအဘယ်ဘက်ကိုကျွန်တော်ဆက်ပြောရပ်နေပါလဲကျွန်တော်စဉ်းစားဖို့အတွက်ဖြစ်ပါတယ်လို့ရွေးချယ်ထားတဲ့ကျမ်းပိုက်ကတော့ဖြင့်ရောမဝါဒစာအခန်းကြီး8အငယ်31ကနေပြီးတော့ကျွန်တော်ဖတ်ချင်ပါတယ်31ကနေဖတ်လိုက်တဲ့အချိန်ခါမှာတို့ဖြစ်၍ဤအရာများတို့၌အဘယ်သို့ပြောเสียရှိသနည်းဆိုပြီးတော့ပြောပါတယ်တို့ဖြစ်၍အဘယ်ဤအရာများ၌ဆိုဟောအရင်ပိုက်တွေထဲမှာသူပြောသွားတယ်ဇာတိပဂတိရဲ့သဘောအားဖြင့်ကျွန်တော်တို့ဘာဖြစ်ခဲ့ရသလဲခရစ်တော်အားဖြင့်အခုနပြောတဲ့ဖယားသားသမီးဖြစ်ရတဲ့အခွင့်ရရှိတဲ့အချိန်ခါမှာဇာတိပဂတိရဲ့ဆိုးမုန်းအောက်မှာမဟုတ်ပဲနဲ့ဝိညာဉ်တော်သည်ဆိုရင်တန်ရှင်တော်ဝိညာဉ်တော်ရဲ့ဥဆောင်နှမ်းပြမှုပါဝိညာဉ်တော်အားဖြင့်အသက်ရှင်ရတဲ့အခါမှာခံစားရတဲ့ကောင်းကြီးမင်္ဂလာဘုံစည်းစိမ်အကြောင်းကိုသူပေါ်ပြပြီးဖြစ်တယ်အဲ့တော့ဒီထဲမှာကျွန်တော်ကြည့်လိုက်တဲ့အချိန်ခါမှာတို့ဖြစ်၍ဤအရာများတို့နဲ့အဘယ်အရာများပြောเสียရှိသနည်းဖယားသခင်ဒီငါတို့ဘက်၌ရှိတော်မူရင်အဘယ်သူဒီငါတို့တစ်ဖက်၌နေနိုင်မည်နည်းမိမိသားတော်ယင်းကိုမနှမျောပဲငါတို့ရှိသမျှအဖို့အလို့ငါစွန့်တော်မူတော်သူသည်သားတော်နှင့်တကွခတ်သိမ်းသောအရာတို့ကိုငါတို့အားမပေးပဲအဘယ်သို့နေတော်မူမည်နည်းအကြီးမဟာဆုံးသောကျွန်တော်ယုံမှန်တန်တရားရှိเสียမဟုတ်တဲ့အကြောင်းကိုရှင်ပေါလုကနေပြီးတော့
罗马庙嘛是你家的拥挤度的耶，拥挤ခြင်းကို confirm ခိုင်မြဲစေတဲ့အချိန်ခါမှာကျွန်တော်တို့ရဲ့ IDBC သင်တို့သင်သားများရဲ့ဘဝအသက်တာကိုလည်းတစ်ခါပြန်လည်ပြီးတော့ဒီယုံကြည်ခြင်းခိုင်မြဲစေဖို့အတွက်အင်မတန်မှအရေးကြီးပါတယ်။ဒီနေ့တော့ professor တယောက်ကနေပြီးတော့ကျောင်းသားကျောင်း professor တယောက်ကနေပြီးတော့ကျေးဇူးတော်ဆိုတဲ့အကြောင်းအရာတွေကိုသူ့ရဲ့ကျောင်းသားတွေကိုသူတင်ကြတော့သူအကြီးမားဆုံးသောပုံဖော်မှုတစ်ခုကိုသူပေးတယ်တဲ့ကျေးဇူးတော်ဆိုတဲ့အကြောင်းအရာကိုပြီးတော့နားလည်ဖို့အတွက်ကျောင်းသားဖြစ်ရတဲ့အချိန်ခါမှာကြက်ရတဲ့စာတွေမနေမလို့နော်ကျွန်တော်ကျောင်းသားကျောင်းမှာဆိုပိုဆိုးသေးတယ်ဖတ်လိုက်ရတဲ့ဟာတွေဟိုးပွေနေတီကနေhistory ဆိုတာများဖတ်လိုက်ခြင်းဖြင့်ဟိုးအာဒံကနေစတဲ့တမိုင်းဆိုတဲ့ခါကြောက်လीနော်လွယ်လာတော့မဟုတ်အဲ့ဒါကြီးကိုပြန်ကြက်မှသူ့ရဲ့အကြောင်းအရာတွေတိမှတ်ဖို့အတွက်ကျွန်တော်စူးစမ်းပြီးရဲ့အချိန်ခါမှာဘာပြန်ပြီးဆက်လို့ရတယ်လဲဆိုတော့ကဲကျွန်တော်တက်ဂရစ်2000မတိုင်ခင်ကခရစ်တော်ကြွလာခြင်းဖြစ်ပျက်တွေပြန်ပြီးတော့နားထောင်ပြီးတော့အဲ့ဒီမှာကျွန်တော်ခံစားရတဲ့အကြောင်းအရာတွေကိုဝေဖန်ပိုင်းခြားအများကြီးဖတ်ရတဲ့ဟာတွေခရစ်တော်လောကနေပြန်ပြီးကြွချီတဲ့အသင်းတော်ဆိုကတော့အသင်းတော်တွေဖြစ်လာတဲ့ခါကျတော့အသင်းတော်သမိုင်းဆိုပြီးတော့ကျွန်တော်ပြန်သင်ရပြန် check history ကျေရတဲ့နှစ်သက်ဂရစ်တွေအကြောင်းတွေများလာတဲ့ဟာအရင်မတာမှများကျောင်းသားဖြစ်ရတာတကယ်တော့လွယ်လာတဲ့အရာတော့ဟုတ်ဘူးပေါ့ဒီနော်အဲ့တော့ဆရာနေပြီးတော့သူတို့ကိုကျေးဇူးတော်ဆိုတဲ့အကြောင်းအရာကိုနားလည်သဘောပေါက်ဖို့အတွက်တနေ့တော့ဇာမီပွဲမိကုန်းကိုပေးရတဲ့ဇာမီပွဲအချိန်ရောက်လာတဲ့အချိန်ခါမှာဆရာကနေပြီးတော့မိကုန်းပေးပါတယ်တဲ့အဲ့ထိတ်စီးတဲ့ကနေပြီးတော့ဘာပြောထားတယ်လဲဆိုတော့ကျောင်းသားကျောင်းသူတွေကိုဒီမိကုန်းကိုအသေးအချာဖတ်ရှုပြီးတော့ဖြေဆိုပါဆိုပြီးတော့သူအနေနဲ့ warning ပေးထားတဲ့အကြောင်းညာရှိပါတယ်တဲ့အဲ့တော့တချို့ကျောင်းသားတွေကနေဖတ်ကြတယ်အစနေပြီးတော့ဖတ်သွားတဲ့အချိန်ခါမှာဟာတမျက်နာပြီးတမျက်နာဖတ်ကျွန်တော်အားလုံးသိကြတဲ့အတိုင်းရှေ့မှာဆိုတော့အမာကွက်လာဖြည့်တော့ဘာလို့လေနော်လာတော့မှာပေါ့မိကွန်းတူလေးတွေလာအမာကွက်လာဖြည့်ပဲစားလိုက်တာနဲ့အာယာလောကကြီးမှာဖြည့်ရအခက်ဆုံးကအမာနဲ့ကွက်လာဖြည့်မိကွန်းနေနော်တခါကျကျွန်တော်သိလွယ်တဲ့တမတ်တာနမတ်တာဆိုတော့ပြောအဲ့တမတ်တာနမတ်တာနေကြောင့်ဘုံထူးမထွက်သွားတဲ့သူတွေအများကြီးရှိတယ်ဘာလို့ဒီကွက်လာဖြည့်တော့ဒီအမာတို့ဆိုတာဖြည့်ဖို့ဆိုတာ तू အသေးစိတ်မသိထားဘူးဆိုဘယ်လိုမှဖြည့်လို့မရဘူးဥပမာကွက်လာဖောက်တွေပါလောက်ကြတက်ဂရစ်တွေသူမေးတတ်တာတော့နေရတယ်ဘယ်အကြောင်းအရာကိုဘယ်လိုပြောတယ်အတိအကျသူမေးထားတာအဲ့ဒါတမတ်ကလေးဟဲ့နမတ်ကလေးတမန်ကရှာကလေးဟဲ့နမတ်ကလေးပါဟဲ့10မတ်တာပေးထားတဲ့နေရာမှာ3ခုလောက်မောင်းသွားဘယ်လောက်ဖြစ်သွားလဲ6မတ်မောင်းသွားပြီ100ပေးထားတဲ့နေရာမှာဘယ်လောက်ရောသွားလဲ6မတ်ရော96ဖြစ်သွားဟာတနေရာမှာဟိုမှာ true or false တရားလာပြပြီးအမှတခါကျနိုင်ရုပ်လောက်တော့ဘာမှမဖြေတတ်ဘူးဆိုကျွန်တော်လောက်တတ်တဲ့ခါရှိရအမှပုတ်ကလုတ်တင်နာကြထောက်ပြီးဟာဒါမသိတဲ့ခါကျတော့ပေါက်တက်ကြရကိုလောက်တာအဲ့ဒီမှာလည်းနောက်ထပ်နမတ်စလောက်3ပုံလောက်မောင်းသွားဆိုတော့ဘယ်နှမ12မဖြစ်သွားပြီ89မရုံသွားတဖြည်းဖြည်းအဲ့လိုအကြောင်းညာလေးရှိအဲ့တော့အကြောင်းသားတွေဖတ်ပြီးတော့ဒေါ်လာထွက်လာစပြောလည်းမေးတဲ့ခါတော့တောက်ကြည့်အတိုင်းနဲ့ချွတ်ကြီးမေးထားမှတော့ဘလို့ဖျောက်မှလည်းဘာဖြစ်တယ်ဆိုတော့အဲ့မိကုန်းကိုအသေးချာဖတ်ပါဆိုပြီးဖတ်လိုက်တဲ့အခါမှာတချို့အကြောင်းသားတွေရဲ့ညီးသွားတာနေငုံဆိုစာသင်ခန်းမှာဇာမကခန်းမှာထွက်လာတယ်ဒါပေမဲ့တချို့အကြောင်းသားတွေကဆရာပြောသလိုပဲတေးအချာလေးဖြေးပြီးဖတ်တော့တာပေါ့ဒီနော်ဖတ်ပြီးဖြေသွားတချို့တွေကတော့ခက်တယ်ဆိုပေမဲ့ဖြေသွားတဲ့သူတွေရှိတယ်အဲ့တော့နောက်ဆုံးမိကုန်းလေးရဲ့အောက်မှာဒီလိုနဲ့ဖြေသွားတဲ့အချိန်ခါမှာမိကုန်းလေးရဲ့အောက်မှာဗာပြောထားတယ်ဆိုတော့ဒါဟာမင်းတို့အတွက်ကျေးဇူးတော်ဖြစ်တယ်ဒီနေရာမှာမင်းတို့ရက်ထားပြီးတော့ဘာမှမလုပ်ဆရာမလို့ပဲနဲ့မင်းတို့ရဲ့နာမည်နဲ့ဆိုင်းမဲ့ဒီနေရာထိုးထားခဲ့တယ်ဆိုရင်အဲ့လိုလုပ်တဲ့သူတွေအတွက်ငါအေးပေးမယ်ဆိုပြီးတော့ကျောင်းသားတွေကိုရေးထားတဲ့အပိုက်လေးတစ်ပိုက်လည်းရှိတယ်အဲ့တော့ချို့ကျောင်းသားတွေဆရာဟုတ်ပါမလားဘယ်လိုလုပ်ပြီးတော့စာမေးပွဲပါဆိုမှဖြေထားတယ်ငါတို့နာမည်လေးရေးသွင်းပြီးတော့ဆိုင်းလေးထိုးထားရုံနဲ့များငါတို့အတွက်တကယ်ရောအေးရောပေးပါမလားဆိုပြီးတော့ယုံမတန်တရားရှိနေတဲ့သူတွေရှိတယ်တဲ့အဲ့ချို့တွေကဘာဖြစ်ကွာဆရာရေးဆိုတော့ရေးရတာပေါ့အေးဆိုပြီးတော့ရေးချသွားတဲ့သူရှိတယ်အဲ့တော့အဲ့လိုဖြစ်လေးဖြစ်သွားပြီးရဲ့နောက်မှာကျောင်းသားနေပြီးတော့ပြန်ပြီးတော့ဆရာကိုတနေ့တော့တွေ့တဲ့အချိန်မှာတောင်းမေးတဲ့အချိန်မှာခါတည်းကဘုရားသခင်ရဲ့ဂျေဇုတော်ဆိုတော့လည်းဒါပဲလောကကြီးမှာငါတို့ကိုဆွမ်းဆောင်စေခြင်းနဲ့ဘုရားဖြစ်တဲ့အားလျော်ဆိုတစ်ဖက်မှာလည်းဘာလဲဆိုတော့ကျမတို့ရဲ့အားနည်းခြင်းအရာကိုတိမှတ်တဲ့ဘုရားဖြစ်တယ်ဒါကြောင့်မဆွမ်းဆောင်နိုင်တဲ့အချိန်ခါမှာမင်းတို့အေရဖို့အတွက်ဆိုတာကျောင်းသားတွေအတွက်တော့ဆရာတယောက်အနေနဲ့အေရဖို့ဆိုဆရာပဲလုပ်ပေးနိုင်တာအဲ့တော့ငါရဲ့လုပ်ပိုင်ခွင့်မှာငါနေပြီးတော့မင်းတို့အေးပြီးပိုင်ခွင့်မှာလုပ်ထားပေးတာ
ဒါငါရဲ့အခြေအနေမှာငါရှိတဲ့အကြောင်းအရာဒါမဲ့တချို့အကြောင်းသားတွေအမှခုနပေါ်ပြခဲ့တယ်လို့ပေါ့လေနော်စာဖတ်တာနဲ့မိကိုစာဖတ်လိုက်တာဟိုနောက်ဆုံးထိလည်းမဖတ်ကြဘူးတမန်ကရှံကတမျက်နှာလောက်ပဲဖတ်တော့ပြဟာဒီဆရာတော်မတရားလုပ်တဲ့ဆရာပဲပါညာဆိုပြီးမဖြေနိုင်ပါဘူးကွာဆိုပြီးတော့မှဖတ်ထွက်သွားတဲ့သူလည်းရှိပါတယ်တချို့တွေကတော့အဆုံးထိလည်းဖတ်ကြပါတယ်တဲ့ဒါပေမဲ့ခုနပြောသလိုယုံမားတန်တရားရှိနေတဲ့အတွက်ဆိုင်းလေးတောင်မှတလောက်လွယ်တဲ့ဆိုင်းလေးတောင်မှမထိုးခဲ့တဲ့သူလည်းအများကြီးရှိတယ်ဆိုပြီးပြောတယ်ဒါပေမဲ့တချို့တွေကတော့အစပိုင်းမှာကလေးကနေမှသူတို့ဖြေတာကွက်လာဖြေမှလည်းအမားတွေအများကြီးပဲ True first ကြည့်တောင်လည်းသူတို့ရဲ့တချို့မိကွန်းတူလေးတွေမိတယ်လည်းပေါက်တက်ကရဖြေထားတာသူတို့တကယ်လည်းမဖတ်ခဲ့တော့ပေါ့လေနော်ဒါပေမဲ့သူတို့ကစကားနားထောင်ကြတယ်တော့မတတ်နိုင်တဲ့နေရာမှာသူ့နာမည်လေးနဲ့ဆိုင်းလေးထိုးသွားတယ်အားလုံးအေးရကြတယ်ကျွန်တော်ရဲ့ဘဝတက်တာမှာဖခင်ရဲ့ခုနဖတ်သွားတဲ့တမန်ကျမ်းစာတွေကိုကျွန်တော်ပြန်ပြီးကြည့်လိုက်တဲ့အချိန်ခါမှာအခုနလုံခဲ့တဲ့3ပတ်လောက်ကလေးနဲ့ကျွန်တော်ပြောနေတာခရစ်တော်၌ဂျေဇုတော်အားဖြင့်တပည့်တော်ဖြစ်ရတဲ့အခွင့်အရေးမှာကနဦးတဲ့ကျွန်တော်ပြောနေကျွန်တော်တော်လို့တတ်လို့ဇုံတရားဘာမှအကြောင်းအရာမရှိကောင်းကြီးမင်္ဂလာနဲ့ပတ်သက်ပြီးတော့ဂျေဇုတော်ကျွန်တော်ကယ်တင်တဲ့အမှုပြအားလေးကိုပြောမှဆိုကျွန်တော်တို့ရဲ့ဘဝအသက်တာကျွန်တော်တို့ရဲ့အမိစရင်လေးကိုဖခင်သခင်တင့်ကိုကျမတို့ရဲ့ကယ်တင်ပိုင်ရှင်အနေနဲ့ယုံကြည်ပါလေကျမတို့ရဲ့မတတ်ဆွမ်းတဲ့အရာကိုတပါးပြီးတော့သားတော်အားဖြင့်သားလေကျမတို့ခံယူခြင်းအကြောင်းအရာဖြစ်တယ်ဆိုပြီးဝန်ခံခြင်းအမှုအရာကျွန်တော်ယုံကြည်ပါဤဟုတင်တို့ရဲ့နာမည်လေးနဲ့ဆိုင်ထိုးလိုက်တဲ့အတွက်ကျွန်တော်တို့ဒီအသက်စာအုပ်ရဲ့မှတ်တမ်းစရင်းဝင်အမီနာမစရင်းဝင်ဖြစ်ကမ္ဘာလောကကြီးမှာတပည့်တော်ဖြစ်တဲ့ကျွန်တော်ရှင်းကြရတာပါကျွန်တော်ထင်ပါတယ်အခုနအသားထဲမှာရှိနေကြတဲ့ဆရာကနေပြီးတော့သူတကယ်ကိုเจ้าသားတော့ကိုဖြေတာမှိုင်းရလားမှားကြီးလားဆိုကိုသိပါတယ်ဆရာကနေပြီးတော့ဒီတစ်ခေါက်အေးနေနဲ့ပြေးလိုက်တဲ့သူတွေအဲ့အေးလေးကိုတာဖိုးသားပြီးတော့နောက်တစ်နှစ်မှာဘဝအသက်တာမှာအေးမင်းဘောင်ပြောင်များဆိုဆက်ပြောရရှိဖို့အတွက်ငါမထိုက်တာမျိုးငေါ့ဆရာအေးပြီးခဲ့ဘူးလားပါဒါမှငါဆက်လက်ပြီးတော့ငါစူးစမ်းတော့မယ်ဆိုတဲ့ဆုံးဖြတ်ချက်နဲ့ဘဝခရီးကိုဆက်ပြီးတော့နေတဲ့သူတွေရှိနေသလိုတခါတလေကြရင်ဒီအေးဟာငါမဖြေပေမဲ့နောက်နှစ်အသားတွေထဲမှာဆရာတွေကငေါ့တို့ပေးပါလိမ့်မယ်ဆိုတဲ့ပေါ့ပြက်ဒီမျိုးလင့်ချက်တစ်မျိုးနဲ့ပေါ့လေနော်ဘောအသက်တာကိုဆက်ပြီးတော့ပေါ့ပြက်နဲ့မောင်းနေမဲ့သူတွေလည်းရှိနေဦးပါပါဘုံဤသူဆိုတာမိသားတဲ့မိခိုးပု္ပ္ပစာတွေကိုလည်းအသေးချာမဖတ်ပဲနဲ့ပါမလည်းဟိုနောက်ဆုံးထိလည်းမဖတ်ပဲနဲ့ဆရာကိုတော့တပုံထပြီးတော့ထပြန်သွားတဲ့သူတွေလည်းပါနေဦးမယ်ဖြစ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့ခရစ်တော်ဤဘက်၌ကျွန်တော်ဘောအသက်တာကိုဘယ်လိုတည်ဆောက်ကြမလဲတပည့်တော်အားဖြင့်ဆိုတော့အကြောင်းအရာကိုကျွန်တော်စဉ်းစားသွားကြည့်လိုက်တဲ့အချိန်ခါမှာကျွန်တော်တို့သိမှတ်ဖို့ကဟိုအရင်ကိုပြန်ပြီးတော့သွားဖို့အရေးကြီးတယ်နော်ခရစ်တော်၌ဂျေဇုတော်အားဖြင့်ကျွန်တော်တပည့်တော်ဖြစ်ကြရတယ်ဆိုတဲ့အကြောင်းကိုပြန်လည်ပြီးတော့ဝန်ခံဖို့ဟာကျွန်တော်တို့နံပါတ်1အရေးကြီးနေပါတယ်ဖခင်သခင်ကယ်လွတ်တော်မူသောကြောင့်ယေရှုခရစ်၌တည်၍ဇာတိပဂတိအတိုင်းမကျင့်ဝိညာဉ်ပဂတိအတိုင်းကျင့်တော်သူတို့သည်အပြစ်စီရင်ခြင်းနှင့်လွတ်ကြ၏ယေရှုခရစ်၌တည်၍အသက်ရှင်စေသောဝိညာဉ်တော်ဤတရားသည်အပြစ်တရားဤလက်မှ၎င်းတေခြင်းတရားဤလက်မှ၎င်းငါကိုကယ်လွတ်ပြီဇာတိပဂတိကြောင့်ပညာတရားသည်အာနေ၍မတတ်နိုင်သောအမှုကိုဘုရားသခင်ပြုတော်မူခြင်းဟာအပြစ်နှင့်ပြည့်စုံသောဇာတိပဂတိဤတဒံကိုဆောင်သောမိမိသားတော်ကိုဇေလွတ်တော်မူ၍အပြစ်ဖြေဖို့ရာဇာတိပဂတိ၌အပြစ်ကိုဒါမေးတော်မူ၏အကြောင်းမူကားဇာတိပဂတိအတိုင်းမကျင့်ဝိညာဉ်ပဂတိအတိုင်းကျင့်တော်ငါတို့သည်တရား၌ပါတော့ပညတ်တို့ကိုစောင့်ရှောက်မိအကြောင်းသည်ဇာတိပဂတိရှိသောသူတို့သည်ဇာတိပဂတိနှင့်ဆက်ဆိုင်သောအရာတို့ကိုဆွဲလန်းသောစိတ်သဘောရှိကြ၏ဇာတိပဂတိစိတ်သဘောသည်တေခြင်းအကြောင်းဖြစ်၏ဝိညာဉ်ပဂတိစိတ်သဘောသည်အသက်ရှင်ခြင်းအကြောင်းနှင့်ငြိမ်သက်ခြင်းအကြောင်းဖြစ်၏အဘယ်ကြောင့်နည်းဟုမူကားဇာတိပဂတိစိတ်သဘောသည်ဖျားသခင်နှင့်ဆန့်ကျင်ဘက်ဖြစ်၍ဖျားသခင်ဤတရားတော်အလိုတို့မလိုက်တာထိုမြမကမလိုက်နိုင်ထို့ကြောင့်ဇာတိပဂတိ၌ကျင်လည်တော်သူတို့သည်ဖျားသခင်ဤစိတ်တော်နှင့်မတွေ့နိုင်ကြဆိုပြီးပြောပါအဲ့တော့ဒီနေ့ကျွန်တော်ဒီမှာရောမဩဝါဒစာအခန်းကြီး၈ကိုကျွန်တော်ဖတ်သွားခြင်းဖြစ်ပါတယ်အခန်းငယ်၁ကနေပြီးတော့ကျွန်တော်အိမ်ပြန်ရောက်တဲ့အခါကျရင်အဆုံးထိကျွန်တော်ဖတ်ကြည့်ကြရအောင်ကျွန်တော်အဆုံးထိဖတ်နေတဲ့အချိန်အားကြာနေမှာဆိုလို့ဒါပေမဲ့ဒီထဲမှာသူကောင်းကောင်းလေးခွဲခြားစိတ်ဖြောင်ပြတ်
ကဘာလောကကြီးမှာဖယားကနေပြီးတော့မင်းတို့ဓာတ်လုံးရမယ်ဟေးဆိုပြီးတော့ကျွန်တော်တို့အကျစ်ကြပြီးတော့မနိုင်မနေရတနတ်ထောက်ထားပြီးတော့ကျွန်တော်တို့ကိုခေါ်มาတော့မဟုတ်ပါဘူးဒီကမှာခုနရှင်ဘောလူကြီးပြောသွားတာခါကြီးရှစ်ကကျွန်တော်အကြိုက်ဆုံးကျွန်တော်ရဲ့ဘဝအသက်တာကိုလည်းအများအားမောင်းနေနေတဲ့ဂျမ်းဘိုက်ကဒီစရောမအော်ရာစာခါကြီးရှစ်တယ်ပါကဘာသူကဘာသားတယောက်အနေနဲ့ကျွန်တော်အများအားပြောဖြစ်တဲ့စကားတစ်ခုရှိပါတယ်ကျွန်တော်ကျမတို့ရဲ့ဘဝအသက်တာမှာစုံစမ်းနောက်ဆက်ခြင်းလုံးဝမလာတော့ဘူးလားလာနေပါသေးတယ်ချစ်တော်မိတ်ဆွေချစ်တော်မိတ်ဆွေအဲ့လိုလုံးလိုက်တဲ့အချိန်ကကျွန်တော်ကျမတို့ရဲ့ဘဝအသက်တာမှာဆုံးဖြတ်ချက်ချဖို့ကောင်းကောင်းကြီးရှိတယ်ကျွန်တော်တို့ဒီဝိညာဉ်တော်ကိုဦးစားပေးဥထိပ်ပန်ဆင်တဲ့သူရဲ့ဘက်မှာကျွန်တော်နေကြသလားဒါမှမဟုတ်ရင်ဇာတိပကတိရဲ့အလိုတော်ဘက်ကိုကျွန်တော်ဆက်ပြီးတော့လိုက်လျှောက်နေချင်သေးနေတော့တပည့်တော်နေလားကျွန်တော်စဉ်းစားဖို့တက်ဖြစ်ပါတယ်ကျွန်တော်လုံခဲ့တာပတ်ကကျွန်တော်ပြောဖြစ်တယ်ထင်ပါတယ်ကဲတဲ့ယေရှုဂျေဇုတော့အကြောင်းကိုခံစားရရှိတဲ့မင်္ဂလာအကြောင်းကိုတဖွာဖွာပြောနေပြီးတော့ဇာတိပကတိရဲ့အလိုတော်အတိုင်းဆက်ပြီးတော့လိုက်လျှောက်နေသေးတယ်ဆိုရင်ကျွန်တော်တို့ဘယ်လိုပြောကြမလဲဗျအသေးဆုံးမိကုန်းကျွန်တော်လေးကိုဥမာလေးကျွန်တော်ပေးမယ်ဆိုဟာကဲတဲ့ယေရှုဂျေဇုအကြောင်းကိုကျွန်တော်အရက်ဝိုင်းမှာပြောနေရင်သိမရောပါဘူးအရက်နာထောင်းထနေပြီးတော့ဟာမိသားစုရဲ့ဘဝအခြေအနေတိုးတက်ကြောင်းပြောနေတယ်ဆိုတော့သိပြီးတော့ခံကြိုင်းမချဘူးနော်ဒါမဲ့ဟာတနေ့မှာကျွန်တော်အလုပ်တစ်ခုကိုဆွဲနေပြီးကျွန်တော်မိသားစုကိုချစ်ကြောင်းတက်တည်ပြနေတယ်ဆိုတဲ့သူရဲ့စကားနဲ့ဟာဆရာကျွန်တော်တို့မူတာနော်မိသားစုကျွန်တော်ဘယ်လောက်ကြီးချစ်တယ်လဲပြောနေတဲ့ဟာတစ်ခုချစ်တော်မိတ်ဆွေတို့နိုင်ရှင်ကြည့်တာဒီမှာမှသိတာတဲ့အရာဖြစ်တယ်အော်ဒီနေ့ကျွန်တော်စဉ်းစားဆုံးဖြတ်ရတဲ့အချိန်အခါမှာအခုနဖယားဘက်ကတော့ ever ready ပဲအခုနသူပြောတယ်မဟုတ်လားတင်တို့ဤဘက်၌ဖယားရှိနေတယ်ကျွန်တော်ကျမတို့ရဲ့ဘက်မှာဖယားရှိနေတာအဲ့တော့ကျွန်တော်တို့ကိုစန့်ကျင်ဘက်ပြုတ်နေတဲ့အရာတွေကနေဘယ်လိုလုပ်ပြီးတော့ကျွန်တော်စီမှာကတ်လာနိုင်တော့မှာလဲတဲ့ဒါရိုးလေးပဲဖယားကတော့ကျွန်တော်တို့ဘက်မှာရှိနေဖို့အတွက်အစင်သင့်ဖြစ်နေတာအစင်သင့်ဖြစ်ကျွန်တော်တို့ဘက်ကရောဖယားဘက်မှာရပ်ဖို့အတွက်အစင်သင့်ဖြစ်နေတာညီမချင်းချမယ်ဆိုရင် equation တစ်ခုမှာဖယားကကျွန်တော်တို့ကိုစာတာမာနနောက်ဆက်တယ်ဟေးဒါငါလူပါဆိုပြီးတော့ကျွန်တော်တို့ကိုကဲတင်ဖို့အတွက်သူကဝင်ချအဲ့လိုဝင်လာတဲ့နေရာဟာတော့သူနဲ့ငါမဆိုင်ဘူးဆိုပြီးတော့ကျွန်တော်နောက်ဆုတ်ပြီးတော့စာတာမာနရဲ့ဘက်မှာဇာတိပကတိရဲ့သဘောဘက်ကိုကောက်ပါအောင်လိုက်ချင်တဲ့ဘက်ကိုပဲကျွန်တော်တို့ဆက်ပြီးတော့လိုက်ပါလားကျွန်တော်ဆိုရွေးချယ်စရာရှိနေပါတယ်ချစ်တော်မိတ်ဆွေတို့အဲ့တော့ဖယားကကျွန်တော်ဘက်မှာဘလို့ရက်တီပေးနေတယ်ခုနကျွန်တော်30တက်ကိုကျွန်တော်ဖတ်လိုက်တဲ့အချိန်ခါမှာရိုးလေးပဲဖြစ်ပါတယ်ဖယားဒီငါတို့ဘက်၌ရှိတော်မူတယ်အဘယ်သူဒီငါတို့တစ်ဖက်၌နေနိုင်တယ် if God is with us in our sight ဒီထဲမှာအကယ်၍ဖယားဒီငါတို့ဘက်မှာရှိတော်မူလင်လို့ပြောတယ်မှာလင်ဆိုတဲ့ဝေါ်ဟာရလေးကျွန်တော်ပြန်ပြီးကြည့်ရအောင် Greek စကားမှာဒီယာကိုသုံးတယ် if ပေါ်တယ်နော် English ဝေါ်ဟာရဒီ if ကိုသုံးမယ်ဆိုတဲ့အချိန်ခါမှာဒါဟာဖြစ်လာလိမ့်မယ်ဖြစ်ပါမလားဆိုတဲ့ဝိဟတန်တရားရှိစရာမလိုတဲ့စကားလုံးကိုသုံးသားပါတယ်လို့ကျမ်းစာပုဒ်တွေကနေပြောတယ်ဟာငါဘက်မှာသူရှိနေပြီပဲဘာများပူစရာလိုလို့လဲဆိုတဲ့ confirmation if ကိုဒီနေ့မှာသုံးသားခြင်းဖြစ်အဲ့တော့ဒီနေ့မှာကျွန်တော်ဖယားရှိလင်းဘာလို့သူရဲ့အပေါ်ဘက်ကိုကျွန်တော်ဖတ်လိုက်တဲ့အချိန်ခါမှာဖယားရဲ့ကျေးဇူးတော်အကြောင်းပြောနေတာပြောနေကဒီလင်းကဖယားဒီငါတို့ဘက်၌ရှိလင်းဆိုတာငါတို့စီမှာရှိနေတာပဲအရက်စကားနဲ့ပြောမယ်ဆိုရင်ငါတို့ဘက်မှာဖယားရှိနေတာပဲဘာပြငါတို့အတွက်ပူပန်စရာရှိပါအောင်တော့မှလဲဆိုတော့အနာဂတ်အတွက်ကျွန်တော်တို့ကိုအာမခံချက်ပေးနေတဲ့ဝေါ်ဟာရဖြစ်ပါတယ်ဖယားကတော့ကျွန်တော်ဘက်မှာရှိနေတာကျွန်တော်တို့ပဲဖယားမကြိုက်တဲ့အရာတွေတစ်ခါတလေကျွန်တော်ရှောက်ပြီးတော့လုပ်ပြီးတော့ဖယားကိုနစ်ထုတ်လိုက်ပဲဆိုရင်ကျွန်တော်ထပ်မိုက်တဲ့သူဘယ်လောက်ထိရှိနေပါလဲအဲ့တော့ဖယားဘက်မှာရက်တီဖို့အတွက်နံပါတ်1အနေနဲ့ဒီနေ့ကျွန်တော်တို့ခွန်အားယူဖို့ဒီကျွန်တော်ကျမတို့အတွက်ဖယားရှိနေပြီးသားဖြစ်တယ်ဆိုတော့ယုံကြည်ခြင်းလေးကိုကျွန်တော်ရင်ထဲမှာတုံ့ဝက်ထားကြရအောင်ဒီထဲမှာရှင်ဘောလူပြောတာသူရိုးရိုးလေးအခန်းကြီး9ကိုပြန်ပြီးဖတ်လိုက်တဲ့အချိန်ခါမှာသူ့ဘဝအကြောင်းအရာလေးတွေကိုသူမိမောင်းထိုးတဲ့အရာလေးရှိကိုယ်ဦးသူတက်တဲ့ခံရတဲ့အကြောင်းအရာတွေမှာသူ့ဘဝအသက်တာမှာဘလို့လုပ်ပြီးတော့ဘလို့လိုက်လျှောက်ခဲ့တယ်ဆိုတဲ့အကြောင်းအရာတွေဘလို့ဖယားရဲ့အလိုတော်ကနေပြီးတော့သူလွဲချော်နေတဲ့အကြောင်းနဲ့စူးစမ်းနေရဲ့နဲ့သူလွဲချော်နေတဲ့အကြောင်းအရာတက်တဲ့ခံတော်ပြီးဖြစ်တယ်တက်တဲ့ခံပြီးတဲ့နောက်မှာသူပြောတာဖယားကငါပဲရှိနေတော့ငါကပဲမမြင်ခဲ့လို့မျက်တန်းကြီးဖြစ်ခဲ့တာဖ
ဖယားကနေပြီးဝိညာဉ်မျက်စိအလင်းပြန်ပွင့်စေတဲ့ခဲ့လို့ငါဒီဖယားရဲ့တားတော်ဖြစ်ရခဲ့တာဒါပညာတရားကိုလိုက်လျှောက်ရင်နဲ့ဇာတိပဂတိရဲ့အလိုတော်တော့ကိုကိုက်ကောက်ပါအောင်လိုက်နေတဲ့သူ့ဘဝတက်တာကြောင့်တက်တယ်ခါပြည့်နောက်မှာသူပြောတာအလားဒီအရာတွေကိုငါတိမှတ်ခဲ့တဲ့အချိန်ခါမှာအရာကိုမလုပ်ဖြစ်တယ်သူမစင်ခဲ့တော့မှထင်တယ်ဖယားကငါ့ကိုပေးထားပြီးအမှုအရာကိုငါကပဲမိုက်လုံးကြီးပြီးတော့ငါမမှတ်ခဲ့တာပါအေးဆိုတော့အကြောင်းအရာတွေနဲ့တက်တိခါနေတာတက်တိခါနေတာအဲ့ဒီမှာဖယားကကျွန်တော်တို့အတွက်ရှိနေတာယူဂျင်လန်ဆိုတဲ့ပုဂ္ဂိုလ်တယောက်ရှိခဲ့ဘူးလေလို့ပြောပါတယ်ဒီ1980ဝန်းကျင်လောက်မှာပေါ့လေနော်သူကအင်မတာမှနှုံချတဲ့ဒီ neighborhood ပေါ့လေနော်ဒီတော့မှသူနေခဲ့ဘူးပါတယ်တဲ့နေခဲ့တဲ့အချိန်ခါမှာတနေ့တော့သူနေပရိစီလာနည်းနည်းကြာသွားတယ်နှစ်ပေါင်း50လောက်မှာသူနေခဲ့ဘူးတဲ့ရက်ွက်လေးကိုသူပြန်လဲပြီးတော့လာပါတယ်အဲ့အချိန်မှာတော့သူအရင်တော့ဆုပ်ဆုပ်ပြတ်နဲ့ elementary school စတက်ခဲ့တဲ့သူတော့မဟုတ်ခဲ့တော့ဘူးပေါ့လေနော်တတိယကျွေတယောက်ဖြစ်ခဲ့ပြီးတော့သူပြန်လာတဲ့အချိန်ခါမှာသူ့ရဲ့ရက်ွက်လေးဟာအရင်သူနေခဲ့ဘူးတဲ့အရာထက်တိတ်ပြီးတော့ထူးထူးခြားခြားတဲ့ဘဝအခြေအနေမျိုးသူ့မှာရှိနေပါသူမြင်တွေ့ရပါတယ်အဲ့တော့တနေ့ကျတော့သူတက်ခဲ့ဘူးတဲ့အကြောင်းကိုလည်းသူပြန်သွားပြီးတော့အဲ့နေအောင်ပြန်သွားကြည့်လိုက်တဲ့အချိန်ခါမှာသူ့ဘဝအကြောင်းပြန်ပြောပြပေါ့နော်အဲ့နဲ့သူ့ကို graduation မှာသူ့ကိုအားပေးဖို့ high school graduation ဖြစ်ဖို့များပါတယ်အဲ့တော့သူ့ကိုဖိတ်ခေါ်တဲ့အချိန်ခါမှာသူအမှစပြီးပြောပါတယ်ဘဝတက်တာတိုးတက်ပြောင်းလဲဖို့ဘယ်လောက်ထိစူးစမ်းတဲ့ဆိုတဲ့အကြောင်းအရာတွေသူခွန်အားပေးတဲ့နောက်မှာတနေရာရောက်တဲ့အခါမှာသူရက်သွားပါတယ်ရက်ပြီးတော့ငင်းငင်းလေးနဲ့သူကြည့်လိုက်တဲ့အချိန်ခါမှာမင်းတို့စူးစမ်းကြပါစူးစမ်းရဲဆိုတဲ့အကြောင်းအရာထဲမှာမင်းတို့ကအဟတခွန်အားမပေးချင်ပါဘူးအဲ့တော့မင်းတို့ဒီကနေပြီးတော့ဧကအမှန်ဘဝအသက်တာကိုပြောင်းလဲစွာနဲ့စူးစမ်းခြင်းတပတ်ဆိုရင်ဒီမှာ high school အောင်ခဲ့တဲ့သူတွေအားလုံးကိုငါcollege ကိုပို့ပါမယ်အောင်မဲအောင်ခဲ့ကြပါအရောက်ပို့ပါမယ်ဆိုတဲ့ဂတိမျိုးသူ့ကိုပေးလိုက်ပါတယ်သူတို့တွေပေးတဲ့အချိန်ခါမှာတချို့တွေကဟုတ်ရောဟုတ်ပါမလားဖြစ်ရောဖြစ်နိုင်ပါမလားကျွန်တော်မိတ်ဆွေတို့တကယ်ဖြစ်ခဲ့ပါတယ်သူ့အားဖြင့်ကျောင်းသားကျောင်းသူပေါင်း12000ကျော်လောက် college education ကောင်းပြီးခဲ့တဲ့တထေးတယောက်အကြောင်းကျွန်တော်စာအုပ်ထဲမှာကျွန်တော်ဖတ်မှတ်ပူပါတယ်အဲ့တော့ကျွန်တော်ရဲ့ဘဝအသက်တာထဲမှာတစ်ခါတလေကြာရင်ကျွန်တော်ကျိုးစွာဆွမ်းဆောင်နေတဲ့အချိန်ခါမှာခြေကုံလက်ပန်းကျပြီးတော့မောပန်းလူမတတ်ဖြစ်ရတဲ့အခြေအနေမျိုးတွေမြောက်များစွာရှိနေပါတယ်အဲ့တော့အခုနကျွန်တော်ဖတ်သွားတဲ့ကျမ်းပိုက်လေးထဲမှာသူ့ရဲ့သားအရင်ကိုတော့မှမနှမျောပဲနဲ့ပေးနေတဲ့ဖယားအကြောင်းကိုကျွန်တော်သိရတဲ့အချိန်မှာကျွန်တော်ခံယူရမယ့်အမွေဖယားကိုကျွန်တော်ယုံကြည်စွာနဲ့ကျွန်တော်ဆက်ပြီးရှောက်လာရတဲ့အချိန်မှာခံစားရမယ့်ကောင်းကြီးမင်္ဂလာပေါ့လေနော်ဒီအကြောင်းအရာတွေကိုကျွန်တော်တို့ရေးရေးကြီးကျွန်တော်မျောလင့်ပြီးတော့ကျွန်တော်တို့ရဲ့ဘဝအသက်တာကိုကျွန်တော်မကြိုးစားသင့်ဘူးလားအဲ့တော့ကျွန်တော်ရဲ့ဘဝအသက်တာကိုခရစ်တော်၌ဂျေဇုတော်အားဖြင့်တပည့်တော်ဖြစ်ခြင်းနဲ့ကျွန်တော်ဆက်ပြီးရှောက်လာနေတဲ့အချိန်မှာဖယားဘက်မှာရေးရေးရပ်တည်ဖို့အတွက်ဖယားဒီကျွန်တော်ဘက်မှာရှိနေတယ်ဖယားဒီငါတို့အသက်ပါဆိုတဲ့ယုံကြည်ခြင်းမျိုးနဲ့ကျွန်တော်ရဲ့ကမ္ဘာလောကကြီးမှာရောက်ရတော့တတ်တော့စုံစမ်းနောက်ဆက်ခြင်းနဲ့ခက်ခဲမှုတွေအားလုံးကိုဖယားနဲ့ရင်ဆိုင်ကြော်လွှားနိုင်ဖို့အတွက်ကျွန်တော်စမှာဂတိတော်ရှိတယ်ဆိုတဲ့အကြောင်းအရာကိုအားပေးလို့ပါတယ်အခုနပေါ်ပြသွားတဲ့ဖယားဒီငါတို့ဘက်၌ရှိနေဆိုရတာရှိခဲ့တာလည်းမဟုတ်ပါဘူးရှိအောင်မှလည်းမဟုတ်ရှိနေတာကျွန်တော်ရဲ့အချိန်ကာလရန်တရားနဲ့အတူကပြစ္ဆုတ်ပါနေမြောက်များစွာကိုကျွန်တော်ဆက်ပြီးတက်ရှင်ခဏနေလာမဲ့6နာရီရတော့ဖြစ်အနာဂတ်ပေါ့ဒီနော်ကျွန်တော်စဉ်းစားလိုက်ဒါမဲ့တင်ရှင်နေတဲ့တဲ့မှာပြစ္ဆုတ်ပါရှိနေတာပြစ္ဆုတ်ပါကဖယားဒီငါတို့နဲ့အတူကျွန်တော်ကျမတို့နဲ့အတူရှိနေတယ်ဆိုတဲ့အကြောင်းအရာနဲ့ကျွန်တော်ရေးရေးကြီးဘဝအသက်တာခရီးကိုဆက်လက်ပြီးတော့ရှောက်လန်းကြရအောင်ကျွန်တော်ပါပေးလို့ပါတယ်ဒုတိယအချက်အနေနဲ့ဖယားဒီကျွန်တော်နဲ့အတူရှိနေတယ်ဆိုတဲ့အကြောင်းအရာနဲ့မှာကျွန်တော်စမှာဟာလောက်သမျှအရာအားလုံးဒီအောင်မြင်နိုင်မယ်လောက်သမျှအရာအားလုံးမျောမှန်းထားတဲ့အရာအားလုံးဟာမျောမှန်းထားတဲ့အတိုင်းဖြစ်လာလိမ့်မယ်လို့ကျွန်တော်မျှော်လင့်ထားတဲ့အရာတွေမရှိပါဘူးလောကကြီးမှာဆက်ပြီးတော့ကျွန်တော်ကြာရှုံးမှုတွေကတင်ယူရမယ့်သင်ခန်းစာတွေကျွန်တော်ရဲ့အောင်မြင်မှုမှာဆက်ပြီးခွန်အားယူသွားရမယ့်အကြောင်းအရာတွေမြောက်များစွာရှိနေဦးမှာပါကျွန်တော်တို့ဂျေဇုတော်အားဖြင့်ကယ်တင်ခြင်းရတယ်စုံစမ်းနှောက်ယှက်ခြင်းအားဖြင့်တစ်ခါပြန်လဲပြီးတော့ကျွန်တော်တန့်ရှင်းစင်ကြယ်မှုဘဝတွေပြီးတော့မမျော်လင့်မဲ့နှိမ့်ကျသွားတဲ့အချိန်ခါလေးတွေဘဝတက်တာမရှိခဲ့ဘူးလားဒါမဲ့ဖယားကတိမှတ်တော်မူမှုဖြစ်တော်မိတ်ဆွေအဲ့တော့ဒုတိယအချက်မှာအတူရှိနေတဲ့ဖယားဒီကျွန်တော်ရဲ့အားနည်းခြင်းအကြောင်းအရာကို
တိမတ်တဲ့ဖယားဖြစ်အဲ့လိုပြောလိုက်တော့ဟာဖယားကငါမကြိုးစားလဲငါ့ကို moderation ပေါ့လေနော်ပေးမှာပါဆိုတဲ့ခက်ညံ့ညံ့အသွေးခေါ်မျိုးထည့်ထားခြင်းမဟုတ်ပဲနဲ့ငါကြီးဘဝအသက်တာကိုစုံစမ်းဘဝအသက်တာကိုရှောင်လန်းနေတဲ့အချိန်ခါမှာဘလို့အခြေအနေမျိုးမှာပဲဖြစ်ဖြစ်အကောင်းဆုံးကိုဖယားနဲ့အတူကြိုးစားမယ်ဂျာနဲ့အပိုင်းကိုအဖြစ်ဘယ်သူတောင်းယူပါလဲဖယားတောင်းယူပေးပါကျွန်တော်လူသားချင်းချက်တော့ကျွန်တော်သိကြတယ်နော်တခါတည်းကျွန်တော်ဆရာလုပ်တဲ့သူတွေပိုသိတယ်အမချစ်တဲ့ခါပါလေနော်သိနေတာကိုဘယ်เจ้าသားကဘူရကီလုပ်တယ်ဘယ်เจ้าသားကခိုးချထားတယ်ဘယ်เจ้าသားကတကယ်စူးစမ်းပြီးတော့ဘလောက်စူးစမ်းစားမမှတ်နိုင်တဲ့သူတွေရှိရနော်တနာတော့တနာတယ်အမျိုးလူတွေကြည့်ပြီးတော့ကျွန်တော်သိပါတယ်သူဟာစာမမတော်နေပြီမဲ့တော့မှတခြားညမှာဘယ်မှာတော်နေတယ်ဆိုတော့ကျွန်တော်သိပါတယ်အဲကြောင့်ခုနเจ้าဆရာနေပြီးတော့เจ้าသူเจ้าသားတွေကိုမင်းတို့သာစူးစမ်းကြည့်မင်းတို့နာမည်စည်းမရေးခဲ့ကွာမင်းတို့ကအေးပေးမယ်လို့ပြောနိုင်တာအဲ့ဒါကြောင့်မို့အဲ့တော့ကျွန်တော်ရဲ့ဘဝအသက်တာမှာကျွန်တော်ရဲ့ကြာရှုံးမှုတွေကျွန်တော်ရဲ့မနာခံမှုတွေမှာဖယားချစ်နေသေးတာကျွန်တော်တို့ဖယားရဲ့ကောင်းချီးမင်္ဂလာကိုသိမောင်းငါဖက်အေးခါကောနာစပရိုင်နာမကျော်ကျွန်တော်ကိုဒီအကျွေးတန်တရားနေပြီးလွတ်ကင်းစီတဲ့အသက်ကျွန်တော်ကျေးဇူးတင်လိုက်တာကျွန်တော်ဂတိပေးတယ်အိုကြီးအမကြီးဆက်ပြီးတော့ကျွန်တော်အကျွေးလုံးဝမတင်စီတော့ဘူးနော်ဆိုပြီးတော့ဆက်ပြီးတော့စူးစမ်းရှောက်လာမျောလဲမနဲ့အချွေးပြန်တင်တော့လက်ရှိကိုစကိုဆရာဝါမစန်ချင်တနာပါလေဦးညီမဆောင်ခိုင်းအတူရှိနေတဲ့ဖယားကကျွန်တော်ရဲ့အားနေခြင်းအကြောင်းအရာအဲ့တော့ဟေဘရဲဟောရာစာထဲမှာဒီအားနေခြင်းအကြောင်းအရာကိုမသိနားမလည်ပေးတဲ့ဖယားကိုကျွန်တော်ကိုယ်ဝယ်ယုံကြည်နေရမဟုတ်ဘူးတဲ့အဲ့လိုပြောလိုက်လို့အားနေခြင်းအရာကိုဖြေလို့ဖြေခြင်းဆန္ဒတတ်တဲ့ဖယားကိုရှိရဆိုပြီးတော့အပြစ်လုံးဖို့အတွက်ကျွန်တော်ကိုခွင့်ပေးတာမဟုတ်ကျွန်တော်ဘဝတက်တာဒီအရာလေးတွေနဲ့ကျွန်တော်ဆက်ပြီးတော့ဟိုရေးကြည့်ပါမယ်အဲ့တော့ဟာဆရာအဲ့လိုမပြောနဲ့လေခဏနေကြိုက်ဟိုဖြစ်လိမ့်မယ်ပို့ပြီးတော့အားပေးအားမြောက်လို့ဖြစ်နေမှာဟုတ်ပါတယ်တက်တည်ရှိပါတယ်ကျွန်တော်နဲ့အတူရှိနေတဲ့ဖယားကကျွန်တော်ရဲ့အားနည်းခြင်းအရာကိုထောက်ရှုစာနာနားလည်ပေးရဘယ်မှာကျွန်တော်တက်တည်ရှိလဲလောဝကားတိုင်းမှာပါလောဝကားတိုင်းမှာဖြစ်ပါတယ်အခုနကပြောတယ်သူရဲ့တဘာပြောသားတော့ရေးကိုမနှမျောပဲငါတို့ရှိသမျှအဖို့ကိုစွတ်တော်မူတော့သူဒီတားတော်နဲ့တော့ခတ်သိမ်းသောအရာတို့ကိုငါတို့အမပေးပဲအဘယ်တို့နေပါမည်ဖယားဖြစ်ရွေးကောက်တော်မူသောသူတို့ဒီအဘယ်သူဒီအပြစ်တင်မည်နီဖြောင့်မရာ၌တည်စေသောသူကဖယားသခင်ပေသည်အပြစ်စီရင်သောသူကအဘယ်သူနီအသေးခံ၍ခါဒီတာမကတေခြင်းမှထမြောက်၍ဖယားသခင်လက်ရတော်ဘက်၌နေလျက်ငါတို့အဖို့ဆုတောင်းတော်သူကခရစ်တော်ပေသည်ခရစ်တော်ဤချစ်ခြင်းမြတ်တာနှင့်အဘယ်နဲ့ငါတို့ကိုအဘယ်သူကွာစီမည်နီအကယ်စင်စစ်ကိုတော့ကျွန်တော်တို့ဒီအစင်မပြအသေးတတ်ခြင်းကိုခံကြရပါ၏တဖို့ရာထားတော့တိုးကဲ့သို့ကျွန်တော်တို့ကိုသူတစ်ပါးမှတ်တတ်ကြပါ၏ဟုကြားစာလာသည်နှင့်ညီစင်းရဲညိုညင်ခြင်းညင်းဆဲနှိပ်စက်ခြင်းမွတ်သိပ်ခြင်းအဝတ်အချီးအစည်းရှိခြင်းဘေးနှင့်တွေ့ကြုံခြင်းကိုမြက်ခံရခြင်းခံရတော့လေထိုမှုတို့သည်အဘယ်အမှုဒီခရစ်တော်ဤချစ်ခြင်းမြတ်တာတော်နှင့်ငါတို့ကိုပွားစေမည်မကွာစေဒီတာမကငါတို့ကိုချစ်တော်မူသောသူကျေးဇူးတော်ကြောင့်ငါတို့ဒီခတ်သိမ်းသောအမှုခတ်သိမ်းသောကိုခံစင်တွင်အထူးပြန်အောင်မြင်ကြ၏အထူးပြန်အောင်မြင်ကြ၏အကြောင်းမူကားတည်ခြင်းဖြစ်စေအသက်ရှင်ခြင်းဖြစ်စေကောင်းကင်တမန်ဖြစ်စေအထွတ်အမြတ်ဖြစ်စေအာနာတဘောဖြစ်စေမျက်မှောက်အရာဖြစ်စေနောင်လာတတ်သောအရာဖြစ်စေအမြင့်ဖြစ်စေအနှိမ့်ဖြစ်စေဤအရာမှဆောက်၍အဘယ်နေမိတအရာများသည်ငါတို့သခင်ယေရှုခရစ်အားဖြင့်ခံရတော့ဖယားသခင်မြတ်တာတော်နှင့်ငါတို့ကိုမကွာစေနိုင်ဘူးငါသည်သဘောကျလျက်ရှိတော့ဒီကောင်းလောကကားရတော့မှကျွန်တော်တို့ proof လုပ်သွားခဲ့တဲ့အကြောင်းဒီအကြောင်းအရာတွေထဲမှာရှင်ပေါလုကနေပြီးတော့သူစူးစမ်းခဲ့အမလေးအကုန်သူစူးစမ်းခဲ့ဒါပေမဲ့စူးစမ်းတဲ့အတိုင်းဖြစ်မလာဘူးဒါပေမဲ့သူခံယူတဲ့အတိုင်းဖြစ်လာခဲ့တဲ့ဂျေဇုတော်တွေအကြောင်းသူပြောနေတာဟိုဟာကသူအလိုင်းယူဖို့စူးစမ်းတယ်ဒီဟာကသူဘာလို့ခေါ်ဆရာပဲလို့ပါခံယူတာအဲ့တော့ကဲတဲ့ယေရှုဂျေဇုအကြောင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောလိုက်ခါကျွန်တော်ခရစ်ယာန်နဲ့ဘုရားเจ้าလာတယ်ကောင်းကင်နိုင်ငံရောက်ကြလို့မှမဟုတ်တာကျွန်တော်ခံယူပြီးတော့ကောင်းခြင်းမင်္ဂလာအကြောင်းကိုသဘောကျဒီမှာရှင်ဘောလူပြောတာသဘောကျလျက်ကျွန်တော်ရှိပြီးတော့အခုနကျွန်တော်အစည်းအဝေးစတဲ့အချိန်ခါတော့မှလည်းကျွန်တော်တို့ကောင်းကင်နိုင်ငံခြေတလားလားမို့တဖះเจ้าလာနေတာဟုတ်ကောင်းကင်နိုင်ငံကိုအရောက်ပို့ပြီးဖြစ်တဲ့ဒီကဲတင်ချင်းလက်ဝါးကားတဲ့တော့ပေါ်မှာ proof လုပ်ထားတဲ့အကြောင်းအရာတွေမှာကျွန်တော်တို့ခံယူရရှိတဲ့အတွက်ဂျေဇုတော်ချီးမွမ်းစွာဖြင့်ကျွန်တော်ရဲ့ဘဝအနာဂတ်ကိုပြန်လည်ပြီးတော့ဆက်ကပ်နေတာဖះ
လောက်ထိကောင်းရတဲ့အကြောင်းအရာအခုနောက်ဖတ်သွားတယ်အဲ့ကြောင့်ကျွန်တော်ပြောကျွန်တော်ရဲ့အကြိုက်ဆုံး the whole chapter ကိုပြောပါဆိုရင်တော့ဒီရောမဩဝါဒစာအခန်းကြီး10ဖြစ်ပါတယ်ကျွန်တော်ဘဝအသက်တာဒီလေဇာတိပဂတိနဲ့ထုံမုန်းခဲ့တဲ့သူအဲ့လိုပြောလိုက်လို့ဝိညာဉ်ပဂတိနဲ့ဟာအပြေးဝနေပြီလားပြေးဝနိုင်ဖို့အတွက်ကြိုးစားစွမ်းဆောင်ပြီးတော့ခရစ်တော်နဲ့ရှောက်လာနေတဲ့အနာဂတ်ဘဝအသက်တာကိုမျှော်မှန်းနေတာပဲရှိပါတယ်ကျွန်တော်ဆက်ပြီးစွမ်းဆောင်ဖို့အတွက်ဖြစ်ပါတယ်နောက်ဆုံးအနေနဲ့လက်ဝါးကားတဲ့တော်ပေါ်မှာပြုတ်ခဲ့တဲ့အရာကျွန်တော်ကိုခရစ်တော်၌ရပ်တည်ခဲ့တဲ့အရာပါလေကျွန်တော်ကိုအပြစ်လွတ်ခြင်းနဲ့ဆက်ဆိုင်တဲ့အကြောင်းအရာဖြစ်ပါလေအပြစ်လွတ်ခြင်းနဲ့ဆက်ဆိုင်တဲ့အကြောင်းအရာကိုလက်ဝါးကားတဲ့တော်ပေါ်မှာပြုတ်ခဲ့တာပါ19ရာစုအချိန်တော့တဲ့ပြီးနာမည်ကြီးခဲ့တဲ့ဖြစ်စဉ်လေးတစ်ခုရှိခဲ့မှုပါလေ19ရာစုမှာအိုင်ယာလန်နိုင်ငံမှာတကက်ကပ်ဘေးကြီးရင်ဆိုင်ခဲ့ရတော့အထူးသဖြင့်ဒီစိုက်ပျိုးရေးမှာကပ်ဘေးကြတဲ့အခါမှာစားစရာတောက်စရာမရှိတော့အဲ့တော့ Irish တွေအများကြီးဒီ American ပြည်တော်စုကိုသူတို့ပြောင်းလာရွှေ့ပြောင်းနေတယ်နော်အများကြီးရှိတယ်တစ်ဖက်မှာလည်းဒီဘာသာရေးနှိကွမှုတွေကစဒီဘက်ကအငတ်ဘေးတွေကလည်းရင်ဆိုင်တဲ့အခါမှာထပ်ပြေးလာရတဲ့ຢာမြောက်များစွာရှိပါတယ်ရှိတဲ့အချိန်ခါမှာတနေ့တော့လူငယ်လေးတစ်ယောက်ကနေပြီးတော့ is better life တော့ပေါ့လေနော်ပို့ပြီးတော့ကောင်းမွန်တဲ့ဘဝအသက်တာကိုညှော်မှန်းပြီးတော့အခုကျွန်တော်ကျမတို့လိုပဲပေါ့လေနော် American ပြည်တော်စုကိုညှော်မှန်းပြီးတော့ရောက်လာဖို့အတွက်ခီးကိုအစပြုတဲ့အချိန်ခါမှာမမျော်လင့်မှနဲ့သူစီးလာတဲ့တင်မောကြီးကအင်္ဂလန်နိုင်ငံမြောက်ဖြားကနေပြီးတော့ဥရောပနိုင်ငံအေးခဲလာတဲ့ဒီရေခဲပြင်တွေရဲ့ကြားမှာရေခဲသုံးကြီးနဲ့တိုက်ပြီးတော့တင်မောကနင်းမြုပ်စပြုသွားပါပြီလူတွေကလည်းကြောက်အားလန့်အားနဲ့အသက်ကျယ်လေရှိတဲ့ဘက်မှာအလူရက်နဲ့ပြီးလွားတိုးဝိတ်နေတဲ့ချိန်ခါမှာနောက်ဆုံးအသက်ကျယ်လေးတစီထွက်လာခါนี้အချိန်မှာအဲ့လူငယ်လေးကသူအိပ်ပျော်နေရနေပြီးတော့နော်လုံးထလာပြီးတော့အရောက်ဒီအပြေးထွက်လာတဲ့ချိန်ခါမှာအသက်ကယ်လေးတွေကလည်းအကုန်စွန့်ခွာလို့သွားခါပြီးဖြစ်သွားပါပြီ။တစည်းပဲနည်းနည်းလေးမြင်နေရတဲ့အချိန်မှာတွေ့လိုက်တဲ့အချိန်မှာအဲ့တမောမှာဘယ်သူပါလဲဆိုတော့တမောကပတိန်ကြီးပါပါတယ်။ဘာလို့ဆိုသူရဲ့ထုံးစံအရာကကပတိန်ဆိုတာနောက်ဆုံးဒီဟိုတမောကိုစွန့်ခွာရမှာ abandon ပေါ့နော်။စွန့်ခွာရမယ့်အချိန်ခါမှာသူကနောက်ဆုံးထွက်ရမယ့်ဖြစ်တယ်။တော့ကပတိန်ကနေပြီးတော့ဒီကလေးလေးပြေးထွက်လာတွေ့လိုက်တဲ့အချိန်ခါမှာတခါတည်းသူ့ဒီသားတွေပြန်ပြောမိတ်ပြောပြန်ပြောလှော်ပါဟိုဘက်ကိုပြန်ပြောပူပါအတက်ကယ်ရဲ့လီရဲ့ထုံးစာအရာကလူဦးတယောက်ကိုပို့ပြီးတော့တင်ခွင့်မရှိဘူးဘာလို့ဆိုလူ10ယောက်စာဆို10ယောက်စာတပတ်သူလောက်ထားတာတယောက်တလီကြောင့်မို့ဒီအတက်ကယ်လေးကနစ်မြုပ်သွားနိုင်တဲ့အလားအလာရှိတဲ့အတွက်သူဆင်းနေခဲ့ပါလေလူငယ်လေးကိုကဲတော်လာတာမင်းလာမင်းငါနေရမှာမင်းဘူးသွားပါဆိုပြီးတော့လူငယ်လေးကိုသူအတက်ကယ်လေးဒီမှာထည့်လိုက်ပါလူငယ်လေးတက်ခါနီးမှာသူပါပြောသွားတယ်လေဆိုတော့ငါသားဒီဖြစ်စဉ်နဲ့ဒီနေ့ရက်လေးကိုမင်းကျေးဇူးပြုပြီးတော့ဘယ်တော့မှမမေ့ပါနဲ့ချစ်တော်မိတ်ဆွေကျွန်တော်လက်ဝါးကားတိုင်းတော်ပေါ်မှာကျွန်တော်ရဲ့အပြစ်လွတ်ခြင်းနဲ့ဆက်ဆိုင်တဲ့အရာပေးခဲ့တဲ့ခရစ်တော်ရဲ့ဖြစ်စဉ်ဒီနေ့ဘွဲတော်မင်္ဂလာကျွန်တော်မခံယူရပြီပဲပေါ့လေနော်နောက်ပါမှာကျွန်တော်ခံယူဖို့အတွက်ရှိပါတယ်ဒီဖြစ်စဉ်လေးကိုကျွန်တော်သတိရပြီးတော့ကျွန်တော်ထားဖို့မထားတင်ဘူးလားကျွန်တော်ထင်ပါတယ်ဒီလူငယ်လေးရဲ့ဘဝအသက်တာဒီသူ့ကိုဂျေဇုပြုခဲ့ဘူးတဲ့အသက်ကယ်ခဲ့ဘူးတဲ့တမောကပတိန်ကြီးထက်မနှိမ်ကြတဲ့အောင်မြင်မှုကိုသူတည်ဆောက်သွားမှာပါသူပြင်းရိညီးသွားဘောအသက်တာကြီးကိုစိတ်ပြက်စရာကြီးပါလားဆိုပြီးတော့မြင်ရတဲ့အချိန်တိုင်းမှာသူဒီဖြစ်စဉ်လေးကိုသတိရပြီးတော့သူ့ဘဝတိုးတက်ဖို့ခွန်အားဖြစ်နေသူဘလောက်စွမ်းဆောင်ခဲ့ပြီးတော့အောင်မြင်တဲ့အသက်တာကိုပိုင်ဆိုင်ခဲ့တယ်ဆိုတော့ကျွန်တော်မသိနိုင်ပါဘူး။ကိုနီးသူဆိုကျွန်တော်တို့ဘဝအသက်တာမှာအပြစ်သွင်းငရဲကနေပြီးတော့ကျွန်တော်တို့ကျေးဇူးတော်အားဖြင့်လွတ်မြောက်စေခဲ့ပြီးဖြစ်တဲ့လက်ဝါးကားတိုင်းတော်မှာခရစ်တော်ပြုတ်ခဲ့တဲ့အကြောင်းအရာကိုကျွန်တော်အမှတ်ရတယ်ဆိုရင်ကျွန်တော်ရဲ့ဘဝအသက်တာထဲမှာခရစ်တော်၌ကျေးဇူးတော်အားဖြင့်တပည့်တော်ဖြစ်ခြင်းအကြောင်းအရာမှာသူ့ဘက်မှာကျွန်တော်ရပ်ပြီးတော့သူ့ရဲ့ဘုန်းကိုထင်ရှားစေနိုင်တဲ့သူတွေဖြစ်စေဖို့လို့ကျွန်တော်မစွမ်းဆောင်တင်ဘူးလား။ရောက်ရှိနေကြတဲ့သူရောက်စီတိုင်းရဲ့ဘဝအသက်တာထဲမှာဖျားပြုတော်မူဖြစ်တော်ဂျေဇုတော်အားဖြင့်ကျွန်တော်အသက်ရှင်ရသည့်အချိန်ခါမှာခရစ်တော်ဟာကျွန်တော်နဲ့အနီးပါးမှာရှိနေပါတယ်။ငါတို့ဘက်၌ရှိတော်မူသောသခင်ဖျားရှိကြောင်းကိုဝန်ခံပြီးတော့ကျွန်တော်ကျမတို့ဒီလည်းခရစ်တော်ဘက်မှာအမြဲတမ်းအစဉ်မြဲရပ်နိုင်ပြီးတော့စာတန်မာနတ်ကိုအောင်ပြီးဟူသောဝိညာဉ်တော်ကြီးဥဆောင်မှုလမ်းပြောင်းအောက်မှာကျွန်တော်ဆက်ပြီးရှောက်လာပြီးတော့ခရစ်တော်အတွက်စကားလေးတစ်ခွန်း
ပုံသက်တွေတစ်ခုပေါ်ပြနိုင်တော့သူတွေဖြစ်စီဖို့လုပ်ပါလေကျွန်တော်ဆက်လက်ပြီးတော့ဆွာဆောင်ကြပါစို့လို့တိုက်တွန်းနေကြပြီးကုန်ချုပ်ပါတယ်ရောက်စီတိုင်းကိုဒါရွေ့ကျွေတော့ကောင်းချီးမင်္ဂလာနိုင်ခရာပို့ဆောင်ပါစေ